ိုင်ငံကလူငယ်များနေ့အခမ်းအနားကိုလာမယ့်ဩဂုတ်လအတွင်းမှာရန်ကုန်မြို့မှာကျင်းပသွားမယ့်အကြောင်းကိုတော့ MCN သတင်းတော့သူစာမြင့်ကအခုလိုပဲသတင်းပေးပို့ထားပါတယ်။လာမယ့်ဩဂုတ်လ12ရက်နေ့မှာကြာရောက်မယ့်နိုင်ငံတကာလူငယ်များနေ့အထိမ်းအမှတ်အခမ်းအနားကိုရန်ကုန်မြို့မှာဒုတိယအကြိမ်ပြောက်ကျင်းပသွားမှာဖြစ်ပါတယ်။နိုင်ငံတကာလူငယ်များနေ့အခမ်းအနားကျင်းပသွားမှာတဲ့ပတ်သက်ပြီးဆွေးနွေးပွဲတရက်ကိုရန်ကုန်မြို့ကံတော်ကြီးဥယျာဉ်မှာရှိတဲ့စကနေချာစားတော့ဆိုင်မှာဇူလိုင်လ31ရက်နေ့ကကျင်းပခဲ့ပါတယ်။ဒီအခမ်းအနားမှာလူငယ်တွေအားလုံးပါဝင်နိုင်ဖို့ရုံးတွေကျောင်းတွေပိတ်တဲ့ဩဂုတ်လ16ရက်တနင်္ဂနွေနေ့မှာကျင်းပသွားမယ်လို့ဆိုပါတယ်။ကျွန်တော်ဒီပွဲကိုမနေ့ကစတင်ပြီးကျင်းပဖြစ်ခဲ့တယ်။မနေ့ကလူငယ်အယောက်1900နီးပါးလောက်ကျွန်တော်တို့ ਨੇ ပူးပေါင်းပါဝင်လာခဲ့တယ်ပေါ့နော်။ဆိုတော့ဒီနေ့မှာလည်းကျွန်တော်လှုပ်ဆောင်တဲ့အခါမှာရွေချက်နှစ်ခုထားရှိပါတယ်။တစ်ခုကတော့နိုင်ငံတကာလူငယ်များနေ့ဆိုတာဘာလဲ။နိုင်ငံတကာလူငယ်များနေ့အကြောင်းကိုလူမှုတွေကသိရှိသွားဖို့ရည်ရွယ်ထားတယ်။နောက်အဲ့လိုနိုင်ငံတကာလူငယ်များနေ့မှာလူငယ်တွေကစုစည်းပြီးသူတို့ရဲ့အသံတွေသူတို့လှုပ်ဆောင်မှုတွေကိုရှင်းပြခြင်းအားဖြင့်ဒီပြည်သူလူထုရောနော်ခြားသောမီဒီယာတွေရောအကုန်လုံးကလူငယ်ကအရေးကြီးပါလားလူငယ်ကငါတို့နိုင်ငံအတွက်သူတို့ရဲ့အရေးကြီးအခန်းခဏမှာပါဝင်နေပါလားဆိုတော့သတိပြုပြီးသိရှိသွားဖို့အတွက်ရည်ရွယ်နိုင်ငံတကာလူငယ်များနေ့အထိမ်းအမှတ်ပွဲကိုလူငယ်အဖွဲ့အစည်း20ကျော်ကပူးပေါင်းကျင်းပမှာဖြစ်သလိုနောက်ထပ်ပူးပေါင်းပါဝင်မဲ့လူငယ်အဖွဲ့အစည်းတွေကိုလည်းဖိတ်ခေါ်မှုတွေပြုလုပ်ခဲ့ပါတယ်။ဒီရွယ်ချက်ကိုပြည့်မီဖို့ဆိုတော့တော်တော်ခင်းရင်ပါတယ်။ဒါပေမဲ့အနေနဲ့ကျွန်တော်တို့တနေ့ပြီးစူးစမ်းပြီးတော့လုပ်သွားမယ်လို့မြင်ပါတယ်။နောက်မနေ့ကဆိုလူငယ်တွေပူးပေါင်းပါဝင်မှုကပူးပေါင်းပါဝင်ဆိုကျွန်တော်တို့နဲ့အတူချိတ်ဆက်ပြီးတော့နိုင်ငံတကာနေ့ကိုကျွန်တော်တို့က celebrate ဆိုတာပြောပဲရှုံပဲလုပ်တာမဟုတ်ဘူး။သူတို့တိတိတိထိုက်တဲ့အချက်လက်တွေလည်းဝေမျှရတာဖြစ်တယ်။ကျွန်တော်မနေ့ကဆိုကျွန်တော်တို့လူငယ်ရေးရမှုကအကြောင်းလေးပြောကြဆိုကြရရှိတယ်။ဒီနေ့ဆိုကျွန်တော်တို့ရွေးချယ်ထားတဲ့ကောင်းစဉ်လေးကလူငယ်နဲ့ဒီ election ပေါ့ရွေးကောက်ပွဲကိစ္စတွေပါတယ်။နောက်လူငယ်နဲ့ငင်းချင်းကိစ္စတွေပါတယ်။နောက်လူငယ်နဲ့ပညာရေးကိစ္စပါတယ်လို့လူငယ်နဲ့အရက်ဖက်ဖွဲ့စည်းစွာပါတယ်။ဆိုတော့ဒီအကြောင်းအရာတွေပေါ်မှာလူငယ်ရဲ့သူတို့ရဲ့အခမ်းအနားပါရည်လေ။ဒါတွေကိုပညာရှင်တွေကပြောပြတာဖြစ်နိုင်တယ်။လူငယ်ချင်းချင်းလူငယ်ကောင်းဆောင်တွေကပြောပြတာဖြစ်နိုင်တယ်။ဆိုတော့ဒီကောင်းစဉ်တွေကလည်းမြန်မာနိုင်ငံ2005မှာအရန်အကြီးကြီးရဲ့ကောင်းစဉ်တွေဖြစ်တယ်။မြန်မာနိုင်ငံမှာဒုတိယအကြိမ်မြောက်ကျင်းပမဲ့နိုင်ငံတကာလူငယ်များနေ့အထိမ်းအမှတ်အခမ်းအနားမှာနိုင်ငံအကျိုးပြုလူငယ်ထုပူးပေါင်းပါဝင်ချိတ်ဆက်မှုခေါင်းစဉ်နဲ့ကျင်းပသွားမယ်အပြင်စကားပိုင်းဆွေးနွေးပွဲတွေစကားရည်လူပွဲတွေဖျော်ဖြေတင်ဆက်မှုတွေနဲ့ပါကျင်းပသွားမှာဖြစ်ပါတယ်ရှင်။